အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာနော်လေးပီတီ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးမတင်မြစ်တာလိုက်တော့လေးကြားသွားလို့အခုပြန်ပြီးတော့စပြီးတော့တင်မှာဖြစ်ပါတယ်โอเคဒီနေ့ပြပေးမှာဒီကာလာလေးပါအဲကျွန်တော်ဒီဒါရမူရင်းပုံလေးတွေပါမူရင်းကာလာလေးကိုကျွန်တော်ပြပါမယ်မူရင်းကာလာလေးကဒီမှာပါဒါလေးကိုကျွန်တော်နည်းနည်းပြင်ထားတယ်โอเคအဲဒါဆိုလို့ရှင် ဒီပထမဆုံးဒေါင်းနီးမဟုတ်ဘဲနဲ့ကျွန်တော်ဒီကော်ပီပေးစ်ချာနေလေးကိုရင်ပြောပါမယ်အဲကျွန်တော်ဒီဟိုယူတျူဘ်ချန်နယ်အောက်မှာလင့်လေးရှိရပေါ့နော်အဲ့ဒါလေးကနေပုံလေးကိုဟိုဒေါင်းရမှာပေါ့နော်ဒေါင်းပြီးတော့လို့ရှိရင် လိုက်ပါနော်အဲ့ဒါဆိုလို့ရှိရင်အဆင်ပြေသွားပြီโอเคဒီမှာကျွန်တော်ဒီဖက်နက်ကလေးတွေတော်တော်လေးနှဲ့အောင်လုပ်လို့ရတယ်အဲ့ဒါဆိုလို့ရှိရင် ထရိုလေးကြီးလို့ဆင်ပြေတဲ့ပုံလေးပေါ့နော်โอเคအဲ့ဒါဆိုလို့ရှိရင်ဒါကတော့ကျွန်တော်အကြိုက်ပေါ့နော်ဟိုမကြိုက်ဘူးဆိုရင်လည်းတခြားပုံစံမျိုးနဲ့ကျွန်တော်ပြင်လို့ရပါတယ်ဒီမှာပြင်လို့ရတဲ့ကာလာတွေချိန်လို့ရတဲ့အများကြီးပဲအစိမ်းရောင်ဆိုရင်လည်းအစိမ်းရောင်ကျွန်တော်အကုန်ရှော့ထားတယ်ဒါမှမဟုတ်အစိမ်းစင်းလေးကြိုက်တယ်ဆိုရင်တော့စင်းစင်းလေးပေါ့နော်ဒါကျွန်တော်ကတော့ခုကတော့အကုန်
စိမ့်ကိုဖယ်လိုက်တယ်မို့နော်ညှို့ညို့လေးကြိုက်လို့โอเคအဲ့ဆိုလို့ရှိရင်နောက်တစ်ပုံထပ်သွားမယ် copy paste တင်အဲ့ဆိုလို့ရှိရင်သူ့အတူချိန်မိသားပေါ့နော်โอเคပြီးနောက်တစ်ပုံဆက်မယ်အပုံလေးတော့ကျွန်တော် Instagram နေယူထားတာပေါ့နော်ဒါသူများပုံလေးတွေပါပေးစတဲ့ nice လာရောသူတစ်ခါလေးကြာရင်တော့ခဏတော့စောင့်ရဲဝါးသွားတဲ့ပုံကြီးညိုက်โอเคဒီနေ့ညတော့ဒီ color လေးပေါ့နော်ဒါလေးကိုပြန်ပြီးတော့ဟို description မှာကျွန်တော် link လေးချထားပေးပါမယ်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော် down လေးကိုတစ်ဆင့်တွားရအောင်ကျွန်တော်ဒေါင်းကြီးကတော့ YouTube ထဲကိုအရင်ဝင်လိုက်ပါဝင်ပြီးသွားလို့ရှိရင် search bar လေးမှာကျွန်တော်ဒီမြန်မာ knowledge PT ဆိုပြီးတော့ရဲလိုက်ပါတော့ရဲလိုက်ပြီးလို့ရှိရင်ကျွန်တော်ရဲ့ channel လေးရောက်လာတယ် channel လေးကိုဝင်လိုက်ဝင်ပြီးသွားလို့ရှိရင်ကျွန်တော် video လေးတွေကိုဝင်လိုက်လို့ရှိရင်ဒီမှာ video တစ်ပုတ်ချင်းစီမှာပေါ့နော်ဒီ description မှာ link လေးတွေပါပါတယ်ခဏစားလေးပါ Okay ဒီမှာ cmos ဆိုတာလေးပါတယ် cmos ဆိုတာလေးကိုနှိပ်လိုက်နှိပ်လိုက်လို့ရှိရင်ဒီမှာ download ဒီမှာ http.drive.google.com ဆိုတာလေးပါတယ်အဲ့လေးကိုနှိပ်လိုက်နေလို့ရှိရင်ကျွန်တော် DNG လေးချထားတယ် link လေးပေါ့နော်ခဏဆောင်ပေးပါအဝိုင်းလေးလဲသွားပြီဒီမှာနှစ်ခုပါတယ်ပထမတစ်ခုနဲ့ဒုတိယတစ်ခုပေါ့နော်ပထမတစ်ခုကဒီဖုန်းအတွက်ဖြစ်ပြီးတော့ဒုတိယတစ်ခုကကျွန်တော်ကွန်ပျူတာ version အတွက်ပေါ့နော် PC version အတွက်တဲ့ဟို DNF ဟို link လေးချပေးထားပါဦးโอเคအဲ့ဒါဆိုရင်ပထမတစ်ခုကိုဖုန်းနဲ့လောက်မှဆိုရင်ဖုန်းပထမတစ်ခုနှိပ်ဒါမျိုးလေးပုံပြီးဆိုရင်အပေါ်မှာမြားဆောက်ထိုးလို့ရှိရင် account လေးကိုနှိပ်လိုက်ခဏဆောင်လိုက်အဲ့ဒါဆိုလို့ရှိရင်သူအပေါ်မှာအပြာရန်လေးပြေးပြီးတော့ဒါလို့ရှင်သူ့ဘက်သူတောင်းပါလိမ့်မယ်သူခဏတော့စောင့်ရတယ် line ပေါ်လဲမူတည်သလိုကိုယ့်ရဲ့ဟို website google နဲ့ပတ်သက်တဲ့ဟိုကလည်းနည်းနည်းလေးအရေးပါတယ်ပေါ့နော်အဲ့လေးစောင့်ပြီအဲ့ okay ဒီလိုပေါ်လာပေါ်လာရင် download ဆိုရင်ရပါပြီပုံမှန်အတန်းလေးပြေးသွားလိမ့်မယ် complete okay ဒါဆိုလို့ရှင်ရသွားပြီအဲ့ဒီဟာလေးကိုကျွန်တော်တို့ Lightroom နဲ့ကိုထည့်ပြီးတော့ခုနကျွန်တော်ပြသလိုပဲလုပ်လိုက်ရင်ရပါပြီ။ Okay ဗီဒီယိုလေးကတော့ဒီလောက်ပါပဲဗျ။ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိပြီးကြည့်ပြရလို့တယောက်ချင်းစီတိုင်ကိုအထူးပဲကျေးဇူးတင်ရှိပါတယ်။နောက်ထပ်ဗီဒီယိုမှာလည်းပြန်ဆောင်တွေ့ပါမယ်ခင်ဗျ။အားလုံးပဲ Good night ပါဗျ။